machine na time you wash it tikala jesse ba titta se ho mingla wash it starting you mingla ba dalia titta se shi no na po yo ngamuli ri yan la re shi jesse ali ajia pinkiro to ame no lili ume dai mingla wash lili hai ma chima yi nya ji yang kaung ma si pi re su ne pi ba si ba li dalita yin na tai ma shi totoli la re no na pwin long che sia le te kala ne te se shi che toli ka li ju ya ma no mama ti ya kai so mama dali la re a shin ne ha li ri te tain ya thui re ma dali ya yen la re hello washa hello wa shin dali la re na tain ya le dali bu bu phyo pya bi me no te te se nga mu li re yen la dali ya tan toli mu lu taka hai ne tan ku ko hai ma shi mi hai ma te we mingla ba shi ho de ma yan la lo da li ya ho jesus ba ma yi jesus ba la le da li ya ara ama na me ba ni mi me lo na lo sha me me so ye ni de ho de ne yo me lo tin ni kong sa ka da ka ya le set de ho ara de le o me pi yo ba dali la re ma yan la re no ra ma nyin chaw le la lu si u phaw bi bu yu thaw ma jesus ba ma yi ya ya ho ke naw sa si u phaw ba ha le twa ma le ma da le ya ma ya au go 330 au ma ya kwa le no la ba le ma le we si ma dai na la re yere na le de ko ma mi hai ma shi he a che ba le yaung ni ya la mi mu tui da cha bi chi yi dali a tain pe lai da 330 au ma ya au le tikala ne 60 shi ye sain ba yi li no 60 sain ba yi li pa nga tain pe lai de 30 au ma ya au le bolo lou cha bro 30 au ma ya au a ma cha lo 30 au ba chai da ya 30 au ba chai kwa le no wa le 30 au ma ya le ara ga e te dong 30 khwe ba bi ya cha no we bi me nga tain so ha ဘာလေးပြရရမလဲအနီထုတ်တွေအများကြီးပဲဒီနေ့ဒါလုံးကြော်လေးရောက်ကျိုးတော့ပြနေပြီကွလေဟာလေဒီလာရောလုံးချောင်းနဲ့ဆို6တဲ့မဟဲ့အဲ့ဒါဘာနဲ့ဒီလာတော့ညောင်းနီလာလေးဒီလာလုံးချောင်းနဲ့နီလာကြတော့ဟာလေးနီလာလေးလဲလာတယ်အနီလေးလဲလာတယ်နော်ကျွန်တော်တခြားလေးပြပေးမယ်ကျောက်ကနည်းနည်းဟာလေးဆက်ဖက်နေဖြစ်ဝိချင်းလေးပြပြပေးမယ်နော်နေလာလေးမမလွေအောင်မင်္ဂလာပါမမကြီးဗရမားလေးကတက်ကလနဲ့25နေလာလေးကတက်ကလနပွင့်နော်နေလာစုံလေးပါရှင်တုံးကလနဲ့25အော်ဟုတ်ပါဦးနက်ကလနဲ့25နော်ပါဒီကွေးရှိတော့နေလေးစင်နက်ကလကနတ်တန်းတင်ခရစ်ပီမူမင်္ဂလာပါရှင်ဟမ်ဒီရက်စားတလေးကြောက်ရှင်အပိုင်းလေးရဟုတ်ပါတော့တလေးကြိုင်ပြောပြီနော်ကျတော်လေးတို့ကလေးစစ်ပြီးမင်းရှင်နက်ကလနဲ့40ပါနော်ဂျာလီကနှစ်40ပါရှင်ပြောချင်တာလည်းပြရတာပါဘာနက်ကလ40တလေးကြိုင်စီပြောပြီမင်းနော်မေးပြရမှာမလို့လေတလေးကကြောက်ကြောက်ရှင်ကြောက်ထားပြီးမှသွားခဲ့တာကျွန်တော်ဈေးစစ်ပြီးမင်းကြိုက်လို့ရှင်စစ်ပြီးမင်းနော်မင်းနဲ့ဆက်ဆောင်ရနီလာလာလာလေးအာဒါကြပင်ဆဖိုင်ရဝယ်လောက်တာမို့ရူဘီကိုရက်ထွက်မယ်နော်ကလာလေးကရက်ပင်ကီရလာပဲသွားမယ်ရမထွက်ဘူး sorry ဒါလေးရကြတော့လေဘလူးထွက်မယ်နော်ဟုတ်ဟောခရစ်စီနီလာလေးပဲခွဲဝဲချင်တာလားအမမေးပေးရမှာတော့နီလာလေးပဲဆိုမေးပေးမယ်နော်ကုနေမျိုးအောင်ကုမင်္ဂလာပါအမဆွေဆွေမောင်ကြီးမင်္ဂလာပါရှင်ဟုတ်ဒါလေးမေးပေးမယ်နော်တီတီတနေဦးမင်္ဂလာပါရှင်တလေးချင် U5 ငါသိမ့်မိပေးမယ်ညီရောညီရဲဒါမဲ့အရှိလေးရမ်းလာတယ်တိကြိုက်ပူတယ်လေနော်တလေးချင်ငါသိမ့်မိပေးပါမယ်ရှင်ရမရတော့မသိဘူးတလေးချင် U5 ပါခရစ်စီရမ်းလာတော့လေမီထိုးရင်တော့မလာအောင်နော်မီထိုးရင်တော့အထဲမှာအညီရှိမဟုတ်ရင်လည်းပလေးဆိုလည်း50လောက်ထိသွားမယ်တိကြိုက်လေးလေအရှာလေးတစ်ချက်ရှိရနော်တလေးချင်ငါသိမ့်ပါမိပေးမယ်ရှင်မင်္ဂလာပါညီမလေးဟုတ်မင်္ဂလာပါရှင်မိပေးမယ်နော်ဟိုအဲ့ဒီရဲ့ဘိုင်းလေးနဲ့ပဲဘာလဲဟာလဲဖုန်းဆက်ပေးမယ်နော်သူတို့ခေါ်လိုက်
င်ဖို့ထုတ်ပေးမယ်လေနော်ဈေးဖောက်ကဘယ်ဟာဖောက်ရမှာလဲဒါလေးဖောက်မယ်ကိုကျော်လေးကိုမင်္ဂလာပါတူတူချင်းစီအမင်္ဂလာပါရှင်ဒါလေးဈေးဖောက်ပေးမယ်နော်ငါတော့အများရှိပါအဲ့ဒါဒီမဟုတ်တာဆက်နေတူတူကနေပါလေဟုတ်လားအဆုံမတီးတော့ဟိုဖုန်းဆက်လို့မရအောင်ခဏနေပြောပေးမယ်နော်ဒါဖရဲဦးလုံချုံလေးတွေပါရှင့်ဒါလေးကြိုင်တဲ့ကလပ်ကို3000မှာဒါကလပ်ကို3000မှာနော်ဖရဲဦးလုံချုံလေးတွေချစ်စရာလေးတွေပန်းရောင်လေးတွေများတယ်နော်ဒါကလပ်မှာ3000မှာရှင့်ဖရဲဦးလုံချုံလေးတွေစိုက်ကလေးတွေလည်းပြပြပေးမယ်လာတော့လေးတုံးကလပ်ရှိရနော်ဒါလေးဆိုတုံးကလပ်မဆန်းဆန်းတီမင်္ဂလာပါမိုင်းဟေးမင်္ဂလာပါရှင့်ဒါလေးတက်ကလေးကို3000နော်မေးပေးရမှာနော်မေးပေးရမှာနော်ဒါလေးဘယ်နဲ့ကလေးရှယ်ရချက်189ပါကလန်နော်ကျွန်တော်အစိမ်းလေးချချချလို့မရဘူးချတော့မချဒီမလေးကိုမတဲပြောပေးရမှာပြောပြီးကြည့်တော့ဒါလေးကြိုင်တက်ကလေးကို3000ပါနော်ပန်းရောင်လေးလာနော်ဘီလက်3000ဟုတ်တယ်လေးကြိုင်တက်ကလေးကို3000ချစ်တော်လေးတို့189ကလေးရှိပါရှင့်89ပဲအရင်ချစ်စရာကောင်းနေနော်ကောင်းကျိုးလေးစီအောင်မလာဘူးစီမံလဲတက်ကလေးကို3000ပါပန်းရောင်လေးတွေအရင်လာမပန်းရောင်လေးတွေပဲကြာလဲမရတော့ဘူးအဲကြောင့်အစိမ်းလေးတွေရောမချတော့ပဲတွဲဆစ်လိုက်တာနော်ကလေးလေးချလိုက်တာဆက်လေးချရင်ပြောပြီနော်တခြားနေလာရရှိတယ်အမချစ်ပေးမယ်မောင်လေးချစ်ပေးမယ်နော်ညီမလေးလာမောင်လေးလာအဲခရစ်ကိုအမဲတဲ့ဝဲတယ်ဟုတ်သူစားလို့တခြားနေလာလေးမရှိဘူးနော်ဘာဖြစ်ကြလဲနေလာတော့ပွင့်လေးဟုတ်မဟုတ်ဒီလိုတပလာလေးရှိလာชานีลาบาปะไปยามาเลยจิจิไปมั้ยจังหวะตะเฉ็ดชิบูรู้สึกไม่ชิดีอูตอายยาชิกานีลาอนีบูลีรีฮาวมัชเตจับไปมั้ยเนาะอะชิอ่ะอนีบูลีဟုတ်ดาลีอ่ะตะกะละกู3000ซีได้เนาะฉิตอลีรู้ยังတကယ်ကို3000စီရပါတယ်ရှင့်ဖရဲဦးလေးအရန်လာတယ်နော်ဟုတ်ဒါလေးကြီးအရန်လာပါတယ်ရှင့်โอเคခင်ဗျာဒီဦးဆိုင်ချင်းရှိဦးဒါပဲရှိရလားပြပေးလိုက်အဲ့ဒါလေး3000စီရတယ်နော်ချစ်တော်လေးအပေါင်းပါဆက်ပေးလိုက်ရှင့်ဒါလေးကဘယ်လောက်လဲတဲ့ကချက်ပန်ပြပေးလေ5,900ဒါလေးဆိုတလော်လုံးမှာ5,600ပဲကြမယ်နော်ချစ်တော်လေးအနည်းနဲ့တန်ဖိုးလေးပြပေးမယ်ဝါခါချီပြပေးမယ်နော်ဒါ5,900နဲ့ဟုတ်ပါအောင်5,600ပဲကြမယ်နော်ဖေးဦးဆိုင်ကြီးဆက်လို့ကျင်နေရူဘီလုံးချိုးလေးပြပေးမယ်ရှင်ပြပေးပါမယ်ဒါလေးဒါလေးဘယ်လောက်လဲဆိုင်ပဲ95,000နဲ့ညီမလေးကမီလီယံရေဒါလေးက95,000တောင်းနေဒီဘယ်နဲ့ကလပ်လေးကလပ်ဒီတင်ရောက်ပြီလားလေးတင်မသိသေးဘူးတသိန်းလေးလေးတွေးရတယ်ဒီဒါ95,000မရဘူးဘလို့တော့တွေးရလေတွေးဘူးလေစီးလိုက်တွေးရဟန်ချိုးပပလေးစီထားတော့ဘလို့ရမှာ95,000မရစကားသေးအောင်မရဘူးလေချစ်လေးသိမ့်ပေးလိုက်တယ်ကျွန်တော်စိတ်အောက်ပဲမြင်နေရောလေးသိမ့်ပေးလိုက်တယ်ရှင်စကားသေးအောင်မရဘူးလေစကားသိမ့်အောင်မရပါဘူးတဲ့ဒီလုံးတော့ပြပေးပါငါသိမ့်ရလားငါသိမ့်ဒီပြီးလုံးချောလေးပြပေးမယ်နော်ချောလေးတွေ့နော်ချောလေးကိုပြ
ပေမဲ့ရူဘီလုံချောလေးဒီကသွားယူရမှာမင်းနေကွယ်ရူဘီလုံချောလေးကသုံးပွဲမလာရောက်မင်းပါလေဟယ်လိုကိုပိုင်ကြောက်ပဲလားလာရမှာလေအစိမ့်ပြစ်လာတယ်25တိတ်ထဲထားရတယ်ကျိုးလေးနေတော့ဒါပေပိတ်တယ်လေနော်လေဘဝလေးအရှိနေထွက်တာအရှိနေနေကြီးရတယ်ကျန်စင်ပါလို့မရောက်ဘူးကျွန်တော်ထွက်ထားရတဲ့ချက်စစ်တယ်ကျွန်တော်စေအောင်စေမလို့လုံး78သိန်းတော့ထွက်ထားပါဘူးအားသိန်းအားသိန်းတကယ်ထွက်ထားလားတကယ်ဆိုကျွန်တော်မစစ်တော့ဘူးအားလည်းအခုနေတော့ပါရှိတယ်ဒါလည်း78သိန်းပေးထားတယ်လေကိုကျော်လွင်ကြီးလာတော့လာချက်စရတယ်ငါသိန်းရလားကျိုးလေးနေနော်ကျိုးလေးတွေပါရှင့်ဗရမယာကျိုးလေးတွေပါခဏတိချာလေးစီပြပေးမယ်တော့ကျွန်တော်ကျိုးလေးတွေမြင်အောင်ဒီမှာလာတယ်ကျိုးလေးတွေနော်ကျိုးကျိုးလုံးချောမဟုတ်ဘူးဒါကျိုးလေးတွေနော်ဗရမျာကျိုးလေးတွေပါရှင့်တောင်းခွင့်ကိုဝေးချိန်ကခုနှစ်ကလပ်ခုကလပ်လားရှင့်ခုနှစ်ကလပ်ပါလေအနီးအပူမှာဝေးချေစီရည်လေးနော်မာစင်များခုနကခုနကလားဟုတ်ကဲ့ပါဟုတ်ချင်းတော့ကြော်လိုက်ပြီချင်း၅သိန်းတိပေးလိုက်တယ်နော်၅သိန်းပေးလိုက်တယ်15သိန်းအောင်မရဆိုကွာလို့လေနော်ချစ်ချင်းတော့ဆေးအောင်မကြိုက်တော့ဈေးမကောက်ရွှေ78သိန်းပေးတာအတားကြီးကလချေအခုခုနကလရှိရရှင်ကြောက်တာကြောင်မျိုးကြောက်တာကောင်းနေတာမဲ့အသားတော့မကြည့်ဘူးအသားကြည့်လို့ရှိရင်ကိုဈေးတွေကမနေဘူးဖြစ်သွားမှာသူ့ဈေးနဲ့သူ့လေးနော်ကျိုးလေးတွေပါရှင်အရှိရဲလာတယ်အရှိကနီနီလေးအထဲမှာဂျင်းမဲလေးပါတယ်အရှိကကြောက်ရက်ထွက်မှာနော်ကြောက်တာတော့မကြည့်ဘူးကိုရကြည့်လို့ရှိရင်ဈေးကမတရားဖြစ်သွား78သိန်းလာထားတယ်ကိုဒါလေးကလေခုနှစ်ကလပ်၃ဝင်းခုနှစ်ကလပ်ပါရှင်အဲ့ဒါပြန်ရအောင်လို့လားကျွန်တော်ဘလောက်ပြလိုက်တာအဲ့တော့6000တင်ပြရတယ်သိသိဆိုရမှာလေ။ဒါလေးတော့ချိလေး။ဘာလို့ထက်တဲ့ခေစုတ်တာလဲ။အမအောင်ဆုံးလို့ကိုကျိုးလေးတွေတော့အရင်ကကျွန်တော်တို့တာကြိုက်တော့အရင်ကြိုက်ပါလေဒါလေးတွေကြိုက်ရင်ပြောပြင်တော့ချက်တော်လေးကိုကျိုးလေးတွေအမအားဆိုជីជីတောက်တောက်လေးဟွာတိလာကြောက်လေးတွေကဟိုကြောက်သားကြီးရကိုကျိုးလေးကိုကြောက်သားကြီးရဆိုတော့အဲ့လိုမျိုးတော့မလာဘူးအော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြပေးမယ်လေးအဲ့လိုမျိုးကျိုးလေးရှင်လေးနော်ဒါလေးတွေကကြာជីជីလေးတွေဟုတ်အရန်လာတယ်နော်ဒါလေးတွေကြာရင်6000ဈေးယူပါရှင်ကျွန်တော်6000ဈေးပဲပေးထားရရင်တော့သူတို့ပြန်ရောင်းကျင်လို့လားလို့ပြန်တိုက်ပေးမယ်နော်မရဘူးမရဘူးဆက်ပါတယ်ပြန်ပေးတယ်လေဒါလေးလေးချောက်သားကြည့်ကြည့်လေးမရှောင်းညီမလေးချောက်သားပေးလိုက်တာချောက်သားဆိုပြန်မေးကြည့်ပေးမယ်မမရဘူးလို့တော့ပြောနေတယ်မလားလေမအရန်လားလေ7000ပေးမယ်ပြန်ပေး7000ပေးထားတာသူတို့လည်းတယ်မညီမလေးက6000ပေးလိုက်တာရင်တစ်ခေါက်ကလေမနိကလေးလေးတိကတိခွေနှစ်3လဲပါမမသူပါလေ3ကလက်ခွေဒီလိုကြည့်ကြည့်လေးတွေအရှားတယ်တော့အရန်လားကွာလေးညဒီမှာကွာဒီလိုလေးတွေမှောက်တဲ့အောင်မှောက်အဲ့လိုဖြစ်နေလို့ကျိုးလေးတွေပါတယ်ကျိုးလေးတွေအမအောင်ဆုံးကျိုးလေးတွေနော်ချီချီလေးတွေအရန်လာဆိုက်ကမမတိကိုက်ကနေ3ကလက်ခွဲထိပါတယ်မတိကိုက်ကနေ3ကလက်ခွဲထိပါတယ်အများစုကကြတော့တကလက်ခွဲလောက်များမယ်မတိကိုက်ကနေ3ကလက်ခွဲထိပါတယ်နော်မတိခွဲနော်တိ20တိ30လေးတွေမှာအဲ့အားနေတုံးကလေးခွဲထိပါရယ်မမကြီးအရန်လာနေတာလေးချစ်စရာလေးជីជីလေးတွေအချောင်လေးတော့နည်းနည်းဖြော့ရယ်နော်မမလေးဘန်းလေးထဲမှာစီပြပေးပါမယ်ချစ်လုံးလို့ချစ်ကျဲဟွာလေးဟွာနားထဲအောင်တစ်ချက်ဒီနားမှာလာရင်ပြောပေးပါမယ်ပြောပေးပါဘယ်လောက်လဲမေသူချစ်တကလေးကို6000ဈေးတိုက်ပေးနေရချင်းရင်6000ဈေးတိုက်ပေးနေရချင်းချီအောင်မယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါမမကြီးဒီလိုလေးကွာချီချီလေးတွေဒီမှာကျိုးလေးတွေရမ်းလာလို့လေဒါလေးကကျိုးမပါအောင်နော်ကျိုးမပါလေဟုတ်ပါတယ်သူက
ထအောက်လွယ်နေမှာလားကျိုးမပါလာတော့ချမယ်မပြန်မေးပေးလေ6000ဘွယ်မှာပေါ့မင်းတော့ကျေးဇူးတူတူတော့ပြန်မေးချင်တာရတာစိတ်ပြောင်းမှာမပြောင်းလားဟမ်ခုနသောင်းမေးလိုက်ဒါမဲ့ဟိုကျိုးမပါတဲ့ဟာချမှာတော့မချခဲ့တော့ဟမ်ကျိုးမပါတာကြာမတန်ဘူးလေဟုတ်ကဲ့ကို7000စေးပေးပါဟမ်မဟုတ်ကျိုးမပါတဲ့ဟာပဲချမှာကျိုးပါရကုန်မှာမီလခုနတောင်ခါရီကျိုးမပါအရန်လာလို့လေနော်တကလုတ်ကိုခုနတောင်စီပြီးလိုက်ပါပြီမမကြီးအရန်ကြိုက်လို့ပါကြိုက်တာဒါလေးလေခါလဲလာတယ်ချစ်စရာလေးမလို့ဒါလေးကြိုက်ရင်တကလုတ်ကိုခုနတောင်စီနော်ချစ်တော်လေးကျိုးမပါတာလေးချပေးမယ်အမားရောင်ဆုံးကျိုးလေးတွေကျိုးမပါတာလေးချပေးမယ်နော်အားလာတယ်ချစ်စရာလေးဟုတ်ကဲ့ပါမမကြီးနောက်ထပ်ပြပေးမယ်နော်ဆာမင်္ဂလာပါဒါလေးတွေကကြာတော့ဟာလေးမကြည့်တော့ပိတ်ပိတ်ကလေးဒါလေးတွေကမကြည့်တော့လို့ဒါလေးတွေကြာတယ်သူ့စီနေသူနားပါပြပေးရမလဲဒီချေကအလားဆုံးဒါလေးဘယ်လောက်လဲဆွဲသီးလေးဗရမားဆွဲသီးလေးရလာ3သိန်းဘယ်လိုရမလဲမသိမချင်ငါတောင်းစီကြသိမချင်ချူစုလေးမလို့ခီးရကြဆက်ဆက်3သိန်းချင်တယ်လေဘယ်လိုပြပါလဲအားရတယ်လေအားကြောကြတယ်တန်လေးကဘယ်လောက်လဲ1.3 ပင်ကီရသွားမယ်နော်လီလာအာပရမောင်မွေးစက်ကလေးနဲ့အဝိုင်းလေးပင်ကီရသွားမယ်ရှင့်15သိန်းတောင်းပါတယ်လာပါတယ်ဟောအကြီးကွက်ကွက်အကြီးဆွဲထားနော်အကြီးဆွဲနေဆွဲထားတော့မဟုတ်ဆွဲနေတကလနဲ့85ပါရှင့်အကြီးဆွဲလေးနောက်ပွင့်ကိုတစ်ခွန်5ရှိရယ်နော်3သိန်းရဝိမလား3သိန်းဘလောက်ရမလဲမေးပေးလေမေးပေးအမရောင်းဖို့ထုတ်ပေးလေနော်ဟုတ်ကဲ့ဒါလေး3သိန်းပေးလိုက်တယ်ချစ်တော်လေးတို့မေးပေးမယ်တက်ကလက်နဲ့85ရှိရနော်မွေးဇလီကချွန်းတွဲတယ်အနောက်မှာအရေးဆွဲလေးဆိုအရေးကွက်နေတာကွာဒါပေမဲ့ကိုရီးယားအထည်ခက်မှာဆိုဒီလိုအရေးဆွဲရင်လည်းဘာမှမပြောအဓိကမျက်နှာလေးလှနေအဆင်ပြေနေနော်မဟုတ်ဒါလေးကိုပဲအရေးမဆွဲလို့ရှိရင်ဒါလေးကိုပဲ15သိန်းလောက်သွားမှာအဲနေကြီးရောင်းဖို့ထုတ်ပေးမယ်နော်ချစ်မေးပေးနေရနော်နေကြီးရောင်းဖို့ထုတ်ပေးမယ်နော်မေးပြီးပါရအောင်ထုတ်ပြီးမယ်ရန်လာလို့ချစ်စရာတက်ကလနဲ့85ဝိတ်ကလည်းအများကြီးတန်တော်လေးတုံသိယူအော်ကိုကြီးအဲ့ဒါလေးအကွာစက္ကမန့်လေးဖြစ်တော်လို့ကိုဝင်ယူရင်တလေးကမေးပြီးနေရနော်တုံသိရနောက်ထပ်ပြပေးမယ်ဒီဟာလေးဘယ်လောက်လဲရှင်ဒါလေးဘယ်လောက်လဲဒီဘူးလေးကမကြီးဟာလားဒါလေးဘယ်လောက်လဲ85ဒါလေးလဲ15သိန်းနဲ့ဒါလေးက3သိန်းဘယ်ဆက်လေးလဲဘယ်လောက်ဘယ်လောက်သိန်းလောက်ပေးထားလားဒါလေးကတစ်ခုပဲစုံဖြစ်မယ်နော်ဒီအောက်ကလေးရဲ့ကြာစုံမပြူဒီဟာလေးစုံဖြစ်မယ်ရှင်ညောပြညပြလားမအဲ့ဟာ14သိန်းဟုတ်တယ်ငါဘက်ကစပင်နေစင်စပင်နေစင်ဘောကောရာဟိုဟာလေးနီလာစင်နီလာစင်မမရုတ်ရှာထားလို့ပြန်ယူခဲ့ပြန်အဒီနောက်ကစအဲ့စပင်နေကျင်ခဲ့တယ်ကျင်ခဲ့သိထားပြီတကလနဲ့50ဘာတို့ဟာမမသိလို့လေရှိရဲ့အဲ့ဟာဧည့်သည်ခဏခဏမေးပြအဲ့နီလာကြောက်ရှင်လာလာကျွန်တော်လည်းမမမေးပါမျောမျောတာလီယာကွာနှစ်ပွင့်ရစုံရတယ်ဒီနှစ်ပွင့်ရစုံရအချူလေးကကျွန်တော်ပြပေးမယ်နော်
ားသိန်းဒီမြားလိုပဲတကယ်ခုနှစ်သိန်းလားဒါလေးကခုနှစ်သိန်းပေးထားတယ်နကယ်လက်စကရူဘီလားဟုတ်တယ်မစပင်းနေရူဘီဟုတ်တယ်ရူဘီမမလှရင်နော်တော်တော်လေးလှတက်ပေးမယ်မယီနူကြီးတက်ပေးမယ်နော်ဟုတ်ဒါလေးကကြိုက်ငါသိန်းရတာငါသိန်းလာလာခုနသိန်းတော့လာချွန်ပါးလေးစုံလေးအလောက်ထိမဖြစ်လို့လေကြောက်ပေါ့ဒီကောင်ကရောင်မောင်းထုတ်ပြီးကွာဒီရေဝင်ချစ်ပါလားအဲအဲ့လိုမပြောနိုင်ဘူးဘလားရောင်မလဲမရောမအမတိုက်လို့ရပါလားတို့ရောင်မောင်းထုတ်ရကွာဒီရေဟုတ်ဘလားရောင်မလဲလို့မဟုတ်ဆိုသူတို့ကဈေးမပေးတတ်ဘူးလေတအားကွန်ကြမစစ်တော့နီးနီးဆက်ဆက်ရောင်မိုက်ဆိုအမတိုက်ပေးမယ်ဒါလေးငါအသိကြိုက်တယ်ဟုတ်တယ်ဒီကလည်းဟုတ်လားရမတို့ချက်ထည့်ပေးပါရောင်မောင်းမောင်းမေးလို့မကြည့်နိုင်ဘူး။အေးရောင်ပုံမေးလိုက်နော်။အဲ့ဒါလေးကငါတိတ်ကြိုက်ပါရဲ့။ရှင်။ဒါလေး9000ဈေးပေးလိုက်တယ်မရဘူးလေဗျာပြောတယ်။10000ဈေးလောက်ရချင်တာနေမှာပေါ့နော်။အားလာကြောက်လေးလေး။ဒါမဲ့ဖွေးဖို့ကနည်းနည်းလေးအကြီးဖျော်လို့လေ။ဒါလေးက9000ဈေးပေးလိုက်တယ်နော်ချစ်တော်လေးတို့ကြီးမရဘူးလေ။အားလာတယ်ကြည်ကြည်လေးတွေမို့လို့လေ။မောင်အောင်ဆုံးကကျူလေးတွေ9000ပေးလိုက်တယ်မရဘူး8000ဈေးလာထားတယ်ပြောတယ်ကြာရင်8000ဈေးလောက်လိုက်ဝယ်နော်ကြာရင်8000ဈေးလောက်လိုက်ဝယ်လာတယ်မတာကျွန်တော်ခဏနေလေးလိုက်ပြီးဆိုတော့ပုံရမယ်အဲ့ကျပို့ပေးရမှာသူဒီနေ့မဝင်လို့လေသူအကြိုက်ဟုတ်တယ်တတော်လာရမမဒါလေးပြပေးမယ်နော်ဒါလေးကဘယ်လောက်လဲအလိုအတွေးပေးလားဟုတ်600ပေါ့လားဒီလိုရွှေပြူငွေပဲလားငွေပဲဟုတ်ကြောက်ပဲဒီကောင်ကကြောက်ကြောက်ရောဒီလေးခုလုံးကဘယ်လောက်ဒီနှစ်ခုကကျွန်တော်ဩဒီနှစ်ခုကမာယီနူဒီမှာဗရမားလေးတော်တော်လာတော့မငွေတဲ့ဘဲမှာကြောက်လေးတွေတော်တော်လာတယ်မှာပင်ကီရလောက်သွားမယ်ကလာလေးရလေတိတ်ကဲတအားလိုက်မှာလားလေးတိတ်ရှိရခေါ်တယ်တဲ့မှာငကန်းနဲ့လက်စွပ်လေးနော်နကနယ်လက်စလီပါရှင်တင်းရှိရခေါ်ပါရမမကြီးဒါလေးကြိုင်တင်းတရားနေစတိုက်ပေးမယ်ရှင်တရားနေစတိုက်ပေးမယ်မငွေထည့်ပဲနော်အရန်လာလို့အရင်လေးတွေရလေးတတော်လေးကိုလာမတော်အောင်လာဒါလေးကြိုင်တင်းတရားမမကြီးနုအာ3ဘွင်းကို3ကလပ်30လောက်ရှိမှမ330လောက်ရှိမှမဟုတ်ကလပ်ကြော်နေပဲတကယ်အပေါ်တွေပဲရှိမှအားလုံးလေအထက်ကတည်းကအရန်လာမှကလာတော့ပင်ကီရက်လောက်ပဲသွားမယ်နော်မသုံးပွင့်ကိုဒါလေးကြိုက်ရင်တိတ်တရပါအဲနီလာနီလာဈေးပေးနေရဟဲ့နီလာငါသိမ့်နေလာရမှာမီမိုကြီးဒါလေးကစားအသိပေးထားရတယ်အမားတို့ငါသိမ့်ပေးလိုက်တာလေအဲ့ပေးလိုက်ပြီနော်ဟုတ်အဲ့ပေးလိုက်ပြီနော်ဘုန်းကြီးစားအသိလာပြီးတော့မရောလားတကယ်လည်း25ပဲရှိဒါခရစ်ကြီးချိန်စဲသိမ့်လောက်ထိလိုက်ဝင်နော်မရောဘူးမရောဘူးအမားတက်ဆဲဝယ်မယ်တက်ဆဲမရောရအောင်လားအဲ့ဆိုယူသွားလိုက်လေဒီလိုနှစ်ပွဲခရစ်ဒါလီရဲ့ဆက်သိမ့်ပေးလိုက်တယ်မရအောင်လဲနော်တကယ်လည်းနဲ့ဆက်ခဏ၅သိန်းအမဈေးခင်ပြီးတာသူတို့ကဈေးတိချလေးမမာခဲ့လို့လीနော်15သိန်းလာပြီးတော့ရေးတယ်15သိန်းကျနေနေနှစ်ပွဲယူတော့ဒီကောင်ကရောင်းလို့သားကွာလာရမှာလားဆက်သားခံလေးကြီးဒါလေးဆက်သိမ့်ရထမရဲဟဲ့ဈေးလေးတွေဘလို့ဖြစ်ကျော်လိုက်ပြီဟုတ်တယ်ပြင်ပေးလိုက်ပြီမေကငါသိမ့်ရေဥပါငါသိမ့်ပေးလိုက်တဲ့နေကြီးအဲ့ဒါလေးလည်းမကန်ဘူးမမကြီးနူလာလေးကြိုင်သိမ့်တရာယူနော်အရင်လာရင်တော့ချစ်တော်လေးတပွင့်ကိုသိမ့်30ကျော်လောက်ပဲကျမတစ်ကတ်တွေဝယ်လို့မရအောင်နော်ရမရအောင်တရာတရာကျွန်တော်တရာပေး350လာပြီးသွားရည်တော်တော်လာတယ်ကျောက်လေးတရား90လောက်ရော200ပတ်ချလိုက်တိုက်ပြီဘီချလိုက်တရား90ဘီချလိုက်တယ်ဒါလေးချင်တရား90เนาะချစ်တော်လေး
တပွေးကို40ကြမှာရှင်တပွေးကို30-40ကြပါမယ်တော်တော်လေးလာတယ်နော်အရင်လာပါတယ်ရှင်နောက်ထပ်ပါပြပြရမလဲဟုတ်ဒါလေးကနီလာစိမ့်တော့ကိုဟွာဒါကစပင်းနဲ့အစိမ့်မဟုတ်ရှင်နီလာစိမ့်လေးပါနီလာစိမ့်လေးပါရှင်အဲ့ဒီတရားမီးလို့လေပြင်ယူထားမှနေရာဒီမှာအစီရှာလေးတစ်ချက်ရှိအစီရှာဒီငါးလေးမှာတစ်ချက်ရှိအဲ့ဒါတော့တိတ်ပြီမေးအမသူ့ရောင်မရှာရသေးဘူးစကိုင်းလေးလည်းမလာဘူးတစ်ချက်မေးပြီးမယ်မနေ့ပြင်ကြမှာလေစကိုင်းလေးလားစကိုင်းလေးကိုတော့တစ်ချက်ဆိုပေးပါလေတို့တနည်းအားလို့သူ့ရောင်မွေးရစလီရသေးလားလို့လေးလေးစွန့်နိုင်ဝဲတယ်လို့မျိုးလေး Oh sorry နောက်ပြန်ဆက်တင်းဆက်ပေးပါမယ်ဟာလေစေတဲ့ရဗဟာလေးဆက်လိုက်တာလေကြာမနေရပါဘူးအဲ့ဒါမရဘူးကိုကျော်လင်းအခုအဲ့ဒီအနီဘဲကို25သိန်းရောင်းပါကိုအနီဘဲကို25သိန်းရောင်းပါကိုအေးနီလာတပွင့်မဲ့စေတဲ့ပြလိုက်ပြီမရအောင်နော်ပြန်ယူသွားပြီ25သိန်းလာထားရတဲ့ဟုတ်ဒါလေးက3100ရောင်းပါရှင်ဒါလေး3100ရောင်းပါစေဝေဇာညီပေးမယ်နော်သူကျွန်တော်80ပေးလိုက်တယ်သူ90လာထားတယ်ပြောတယ်တရားမရမရအောင်နဲ့90လာထားတာကျွန်တော်80ပေးပြီးတော့ရင်တော့ဒါလေးက10ကလန်နဲ့65 10ကလန်နဲ့65ဒီစက်65မှာ80ဖြစ်တယ်ကလန်ချင်အဲ့လိုပဲနော်ဟိုတနည်းလေ point 2 point 10ကလန်နဲ့80ဒီစူဇီချင်းရေမင်္ဂလာပါချင်းရေမယူရင်မင်္ဂလာပါရှင်တလေးကျွန်တော်ပြဖို့အထက်လေး80အထက်ဆိုပြန်ပြီးပြကြည့်မယ်နော်တရားမရအောင်လို့တော့ပြောပါရရှင်80တော့ပြလိုက်ပြီမရအောင်နော်ဒါလေးကအထက်လေးဒီလားခါလေးရောဘယ်လောက်လဲရွှေပဲလားဟုတ်ဘူးလားရွှေပဲဗျာ50ရောက်ရလား50ရောက်တက်စား50ပဲလေအဲ့လေရွှေလေဆိုရွှေဘူးပဲရှင်တော့မဆက်တားအားလားအပြင်မှာကြည့်ချင်တာရလားတဲ့ရှားတယ်လေဒီဆန်ရှားတယ်ရတယ်လာပြပေးမယ်နေနော်ချီလို့ရပါတယ်ပွင့်ကောက်ဆိုတော့လေနော်ဟမ်ကိုကျော်ဘေးဖုန်းဆက်ကြည့်ပေးလိုက်အခုဖုန်းဆက်ပေးမယ်နော်ကိုကျော်လေးဖုန်းဆက်ကြည့်ပေးမယ်ကိုဖုန်းဆက်ပေးပါမယ်ရှင်။ဒါမှမဟုတ်ခေါ်လိုက်ရင်ထိတ်တရအောင်လေ။ဘယ်မှာ။မတီးပဲလား။ခဏစားအောင်တိတ်နေနီလာစိုင်းရ။ရှောင်းပေးလိုက်လေ။ဟလာရမ။တရားရောင်းဖို့ပဲတဲ့ကိုကြီး။အမ80ပေးထားလို့အဲ့ဒါ85တင်လိုက်ဝယ်ပေးတာရောင်းပေးလိုက်။ဟလာရမ။တရားဟောင်းပါတယ်ကို90လာထားတယ်90ဖြစ်တာတကယ်ချင်းနေဆိုသူတို့မညာဘူးအချင်းချင်းနေဆိုလေမပြော90လာထားတာ90ကိုမရလို့ခွာလိုက်တာတရားဆိုရောင်းပေးမယ်လေကိုကြီးဒီအစီလေးဟုတ်ဟုတ်ကဲ့ပါနီစင်းကြီးဟုတ်အရှာလေးကဒီလိုလေးရှိနေလို့လေနော်ဒီဘက်တစ်ချက်ဒီတစ်ချက်လေးကတော်တော်လေးအတားလေးပဲဒါလေးပဲပြောရမှာဒါမဲ့ဟိုမီးထိုးရင်တော့အဲ့ဒါလေးစိုးတယ်ဒီတိုင်းဆိုတော့ဒီလောက်လောက်ပဲဒီလိုလေးပဲဟုတ်ဒီဆက်လာပြပေးမယ်နော်သမီးကိုချုံလူကြီးဇီဗီရက်အတွက်ကျေးဇူးတင်ပါတယ်ဟိုတိမ့်တရားမရမရောင်းပါတဲ့ဒီမှာကြောက်ရှင်တစ်ခါလေးရောက်လာလို့လေနော်85တင်ရမရပါဘူးလေရှင်ကျေးဇူးတင်ပါတယ်မှတ်တာမရဘူးနော်ဘယ်လောက်ပြောပြဆယ်ပေးလိုက်တယ်300အောင်မရအောင်လေချစ်တော်လေးတအားလာရောတော်တော်လေးလာရှင်ဒါလေးကြိုက်150ယူနော်တပွင့်50တော့ကြမယ်တအားလာလို့လေ pinky red လေးတွေကိုတိတ်ကဲ့ကြော်ကြော်လေးပွင့်အားပြောစရာမလိုနည်းနည်းလေးရောအထဲမှာ inclusion လေးတွေတော့ရှိရနော်အဖြူနဲ့300အောင်မရအောင်လေချစ်တော်လေးကိုကြိုက်ဒါလေး150ယူပါနော်350ယူပါရှင်တအားလာ
ာလေးကဘယ်လောက်လာတာ190လာတာဟုတ်တယ်190ရောက်လာ යි ပေါ့150ရောက်ပြီဟုတ်အများကြီးပေါ့50ဝယ်မယ်လေ50ဒီမှာမရလို့အပြင်မှာနည်းနည်းမဲတယ်ဖုန်းထဲမှာကမဲပါဘူးအလေးမဲဟုတ်ချွန်နည်းနည်းဒီပါမှာမ50တော့ချက်190လာထားမကိုက်လို့နော်ကျေးဇူးပါကုတ္တကောင်တိမင်္ဂလာပါရှင်ကဲဘာပြပြရမလဲခဏပစ္စည်းလေးဈေးဖောက်ပြီးမယ်နော်ချစ်တော်လေးတို့အချီကြီးတွေပဲပြနေအသေးလေးဈေးဖောက်ပြီးအနီနဲ့နီလာလေးတကယ်နဲ့90ရှိရနော်အနီနဲ့နီလာလေးဟုတ်ဒါလေးကြိုင်3သိန်းမှာရှိနီလာလေးကနည်းနည်းလေးတော့ချွန်ပါတယ်ဒါပေမဲ့အရန်လာတယ်နော်အနီလေးကကြာနည်းနည်းလေးထွေးတယ်အနီနဲ့ပွင့်တွဲစစ်ပေးပါတဲ့ကြောက်ကြလာတော့အနီနဲ့အပြာယူသွားပြီရောသူကဟုတ်ဒါလေးကြာရင်3သိန်းမှရှိတကယ်လည်းနဲ့90ရှိပါတယ်နော်3သိန်းမှနီလာလေးလည်းလာတယ်အနီလေးကတော့နည်းနည်းချိုထွေးလေးတက90ဒါလေးကြာရင်3သိန်းမှရှိလေးတပွင့်နေတော့တော်တော်လေးလာနော်ချစ်တော်လေးတို့ရေချွန်မှန်လေးပောက်တာတစ်ခုပဲဒီလာနီလာလေးပဲကိုလာအနီးကလည်းဆောင်ယူလို့ရရှင်၃မရှိရ85ပိုင်းနော်85ပိုင်းမှာအပကျွန်တော်တို့လက်ကောက်ထည့်ရမှာမလားဒီယူဆိုတာလေးသိချင်ပါ့ချစ်လက်ကောက်ထည့်မှာတော့ဝင်လို့နေကဲချစ်တော်လေးတို့ဘာရောက်လေးရမှာလဲကျော်လေးကိုတွဲစစ်ပေးမယ်ဆို။မာလန်သွားခဲ့နော်။ဖုန်းကလည်းစပိတ်တာဘယ်လိုလုပ်ရအောင်။သူရမိုးစက်ကပြိမိမီးထားတော့တော့ sky လေးမလာသေးဘူး။ဒီနေ့ sandy မလာဘူးတဲ့သူတို့လေ sandy ဆိုဒီနေ့အလုံနာတယ်တဲ့။မာတာပဲနှလုံးစည်းကလေးတွေကသုံးလုံးငါးမူးပါနော်ဗရမားလေးတွေကို color လေးတွေက red top ပါမှရှိသုံးလုံးနဲ့ငါးမူးလေးတွေရောနေပါတယ်သုံးလုံးများမယ်ငါးမူးတော့နည်းနည်းနည်းမယ်နော်ဒါလေးကြီးလည်းကြိုင်ပြောပြီးနော်ချစ်တော်လေးတို့ရေတော်တော်လေးကိုလာတော်လေးကိုတော်ကိုစီရလဲဟိုသိန်း90ပေးထားငါ72 72ကလတုံးကကိုစီရလဲသိန်း90ပေးထားတာမရောင်းနိုင်တာခုထက်ဆက်ပေးရ၄ကလထက်ဆက်လိုက်တော့16ကလဖြစ်သွားပြီရှင်16ကလဖြစ်သွားပါပြီသုံးလုံးငါးမူးပါနော်ဒါလေးကြိုင်ပြောပြီးနော်color လေးက red top ပါမယ်ရှင် color လေးက red top ပါမယ်ဒါလေးကြိုင်ပြောပေးပါရှင်အရင်လာလို့နေနော်ဘလင်းဘလင်းလေးတွေပါနေပစ္စည်းလေးတွေမပါလေးလေးသမီးတို့လေးဒါဟာ90ပေးလိုက်တာ12ကလတ်တုံးကလေးလေးအခုကဘယ်လောက်ဈေးရောင်းမှာ7သိန်းဈေးရောင်းမှာလေးလေးတစ်ကလတ်ကို7သိန်းဈေးရောင်းမယ်လေထွက်ပါမယ်ရှင်128သိန်းရောင်းပါတယ်လေလေ128သိန်းရောင်းမယ်တမိဘန်းထဲမှာဒေချာလေးစီပြပေးမယ်နော်7သိန်းစီရောင်းမယ်ငါမူ3လုံးပါနော်အမလေးလုံးလေးရောပါမှာထင်နေတော့တိတိလေးရောသုံးလုံးမဲလား40ဟုတ်ပြင်းများတော့ဟုတ်တယ်လေမပါဘူးကတော့မင်းလုံးမဟုတ်တော့ချင်တိလေးဒီမှာလာရတာလေးလေကလာလေးလေလာတယ်စိုက်ကတော့ခုံကြအတိုင်းပဲဆိုတော့လေကြီးရောတီရောရောနေပါတယ်ရှင်ဒါလေးကြိုင်တိတ်တိတ်ရတိုက်ပေးမယ်နော်သမီးဟုတ်ကဲ့ပါကျေးဇူးပါလေးလေးဟုတ်ဒါလေးကြိုင်တိတ်တိတ်ရယူပါချစ်တော်လေးတို့ရင်တအားပါဒါလေးလေးကျွန်တော်တို့ကြိုက်ချင်
ရှင်ဒါလေးကတော့ pinky red သွားမယ်ဒီတပွင်လေးကတော့ pinky red သွားမယ် pinky red လေးနဲ့နည်းတော့ပါတယ်ဒီလား pinky red ကြထားလို့မရတော့လीနော်ဒါလေးတွေက red ထွက်ပါမယ်ရှင်ဒါလေးတွေကြာရင်ပြုတ်ပြီနော်အပြင်မှာပိုလာတယ်ရေလေးတွေခဲခဲလေးတွေနော်ဟုတ်နောက်ထပ်တထုပ်ပြပေးမယ်လीနော်ဖေးဥစဉ်ကိုချိုတူဖေးဥစဉ်ကလည်းဟာရှိရတော့ရှင်ဟိုဘက်ကလည်းဖရဲဥစိန်နေပဲနော်။ကွာစိန်လေးဖရဲဥစိန်ရရှိကလနဲ့80ဒါလေးက3သိန်းပါနော်။ဖရဲဥစိန်လေးဒါလေးကြာရင်3သိန်းပါရှင်။ရှစ်80ပါ။ရှိကလ80ပါ။ကျွန်တော်ထေးဒါလေးကရှိကလ80ဖရဲဥစိန်ကို3သိန်းပါရှင်။လုံးဝစိန်ဖန်နေရတော့မဟုတ်ဘူး။သူကအရှိလေးကခလေမအရင်ဖြော့တယ်ဘေးမကကြတော့အရင်လေးနည်းနည်းဝါစိမ့်လေးဖြစ်တယ်တူကလာပါနော်ဒါလေးကြာရင်3သိန်းပါရှင်ရှစ်ကလေး80ဒါလေးကြာရင်3သိန်းပါမရပါဘူးရှင်3သိန်းရအောင်ပူပါရှင်ကျေးဇူးတင်ပါရဲ့ဈေးပေးလို့ဟုတ်ဒါလေးကဘယ်လောက်လဲပြည့်ရုံလေးဒီ3ဝင်းအောင်10သိန်းနဲ့ဒါလေးကသေးတယ်ဒါအရန်ထွားတယ်နော်ကျွန်တော်ဆိုက်အထုပ်ကြီးရနေကွာအဲ့တည်းရချင်းနေဆိုလို့ခွဲအောင်ပြီလို့နောက်ကကျွတ်တွေးကြီးစုများတင်ပါတယ်ရှီကလက်နဲ့25 10သိန်းတောင်းတာပေါ့တသိန်းနေရှီကလက်လေးပါမင်းရောလောဒီမှာကျွန်တော်တော့မှရှီကလက်ကိုတုံးသိန်းမင်းအောင်တသိန်းတသိန်းတသိန်းမင်းကြီးလိုက်ဟေးဟိုလောပါရှီကလက်ချစ်စားလေးတလေးတသိန်းပေးလိုက်တယ်နော်ဒီရဲ့ပန်းရောင်လေးလာတသိန်းမင်းပေးမယ်ရှင်ဒါလေးလေးရှီကလက်ပဲနော်3ပွင့်ကိုရှီကလက်ဒါလေးလေးကြာရင်တသိန်းမှရှင်ဒါလေးက3သိန်းမှကျွန်တော်လေဟိုကျေးဇူးများတင်ပါတယ်ကျွန်တော်လေးဈေးကအဲ့လိုမပြောတတ်ဘူးရောအထုပ်ထဲကနေတစ်ခါတလေဆို3သိန်းဝယ်ထားတယ်ကလည်း2သိန်းရောင်းရအောင်လေအဲ့ဒါလေးတစ်ခါလေးဆိုအဲ့တဲ့မယူအဲ့တဲ့ယူလိုက်လို့ရှင်ကိုပြောမှားပြောရင်လည်းပေးလိုက်တယ်ဒီလားဒါလေးကရှော့လို့မရတော့လို့ပါနော်ကျွန်တော်25သိန်းလောက်ဝယ်ပြီးမှလေဒီတိုင်းရှော့အလိုလေးခွဲပြီးမှလေအဆင်ပြေတယ်လို့လိုက်ရအောင်လို့နောက်ကိုကျွတ်တွေးကျေးဇူးများတင်ပါတယ်ရှင်ရှော့လို့မရတော့လို့ပါရှင်ဒီ3ခွေလေးကတသိန်းမေးပေးနေရနော်စစ်တော်လေးတို့ရှစ်ကလဖရဲဥစိန်လေးပါရှင်ဖရဲဟူကွန်မိန်းနဲ့တူတယ်ဝါစိန်လေးနေနော်ဝါစိန်လေးဒီတပွင့်ဘိုးပဲရှိရကျွန်တော်စစ်ပြလိုက်တဲ့ဈေးကဒီခလေတွေကပန်းရောင်ဘိုးလေးပဲရှိရနော်တသိန်းကသွားမေးပေးနေပါတယ်အမောကိုအေးထွက်ထွက်လေးပြပေးလိအဲ့တမားရီဒီမေးပေးမယ်လေနော်ဒီစံသွားမေးပေးနေရော 100% clean တော့မဟုတ်ဘူးဒီစံလားတယ်လားတယ်နော်သမီးသွားမေးပေးနေတယ်အဲ့ဒါလေးကဘာလဲဒါလေးနည်းနည်းချိုတယ်ရောအေးချိုဘူးဆိုတော့လောက်လို့ရှင်းသိရရဘူးနီနီပဲတဲ့နော်တိဆက်ကရှင်းသိရရဘူးနီနီပဲတဲ့တသိန်းကဈေးခင်းပြလိုက်တာရမ်းကွာတယ်တဲ့နော်ကျေးဇူးများတင်ပါတယ်ဟော15သိန်းနဲ့10သိန်းမတောင်းတာမဟုတ်လားဟော15သိန်းတောင်းတာလား15သိန်းတောင်းတာ10သိန်းဟော10သိန်းလောက်လုချင်နေတယ်နော်ဒီ3ပွင့်ကကျွန်တော်ပဲရောင်းနိုင်အဲ့လိုမျိုးလေးတွေကကိုကိုကြောက်ဘူးဆိုသိအောင်လားဝယ်ရင်းနဲ့ပဲချိန်ချိန်ရောင်းတော့ပါအဲ့တည်းလေးဆိုအဲ့လိုဖြစ်လို့ပါတိုက်ဘူးနော်ဟုတ်တယ်အရင်ကတော့ဒီလာလေးနပွေးပြပေးမယ်စတော်လေးတွေဒီနပွေးဘယ်လောက်လဲမှတ်နေရင်တအားလာတယ်ဒီလာလေးโอเคမအဲ့ဒီတို့လေးကတင်ထားလိုက်လीနပွေဝင်တဲ့ကလက်လေတာလေးဟုတ်တယ်လေးလေးစော
က်စုံကြီးတော့မဖြစ်ဘူးရတယ်စုံရတယ်နော်တမိကလက်ချိန်ပြီးမိတယ်တော့ကလက်အော်ကလက်90ပါကလက်စီကရွရွသွားခွဲနှစ်ကလက်နဲ့85နော်လေနှစ်ကလက်နဲ့85နှစ်ပွင့်တလီတိတ်30ရလားဟုတ်တလီချိန်တိတ်30ပါရှိနှစ်ကလက်နဲ့85ပါနော်တိတ်30ပေါင်းဘလောက်လဲမထားနဲ့ဒါလေးတိတ်30ပေးလိုက်တယ်လီလီစွနာကနှစ်ကလက်နဲ့85လီလီတပွင့်15တိတ်ကြမှာနော်ဇုံလေးတိတ်30ပါရှိမေးပေးမယ်အဲ့ဒီနီလာတလုံးတဲကတလုံးလောက်ရချင်တယ်တလုံးတော့မမရအောင်ချစ်သူတို့ဇုံလေးရအောင်မင်းဆက်ထားလို့လीနော်တလုံးတော့ခွဲမရအောင်ပါဘူးခရစ်စီ30ယူတဲ့30ယူတယ်မမထောင်းနေဒါလေးကလီလီဦးစွန်နိုင်ရေးမန်ရှင်းထားလို့နော်လီလီစွန်နိုင်မန်ရှင်းထားလို့ဒါလေးကမေးပြီးနေတော့ဝါလေးချောက်ရှင်ကမရှိသေးလို့လေပြန်ဖုန်းဆက်လာမယ်တဲ့နော်ခဏနေပြန်ပြောပေးမယ်နော်တမနောက်ထပ်ပါပြန်မှန်နေပြီပြန်ဒါလေးကဘယ်လောက်လဲမ50ဒေါ်လာတကယ်87နော်ဟုတ်တယ်နီလာလေးကမမထောင်းနေဝါလေးအဲ့ဒါလီလီစွန်နိုင်ရေးမန်ရှင်းထားလို့နော်မမစကန်မန်နေဖြစ်သွားလို့ငါတင်ရလားငါတင်မအရေးဘူးအေးပါလား300ကျော်ပါမယ်ခင်ဗျာမေးကြည့်ပေးလေ300ခုနှစ်သိန်းခုနှစ်သိန်းရှစ်သိန်းဝင်မယ်ရှစ်သိန်းအရေးလေးလားလေတော်တော်လေးနော်ရပါမယ်ခင်ဗျာဆက်ပါစဉ်းစားမယ်အဘသူပြောတဲ့အတိုင်းဆိုခဏတော်တော်လောက်ဝတ်ထားချက်ရှင်ပြောတဲ့အတိုင်းလောက်မယ်ဆိုတကယ်လည်း95တကယ်လည်း95ပါရှင့်မေးမလားမရှစ်သိန်းအေးလေချက်ရှင်ပြောတဲ့အတိုင်းလောက်မှလာဆိုအမအကဘာဘာအမီဆုံးဖနက်ရှာလိုက်ပါမမီယောဂက်ဘာမမီကလာပါဒါလေးချက်ရှင်သိန်းတော့တီကိုငါတော့နှစ်ကလက်ဝင်းကျင်ရှင်မေးကြည့်ပြီလေနော်မမီထွေးတော့မလောင်းတာညိပဲတာညိဟုတ်လေးလေးမေးပေးမယ်တဲ့နော်မေးပေးမယ်တဲ့ရှင်ဒါလေးတော်တော်လေးလာတယ်ရရင်တော့တက်တော့အမောက်အနီပြလေးပြပေးလေးနေပွင့်ဘလောက်လဲပြန်ပါစပင်နေရအလောက်ကြီးစီကောင်းလာလားဒီကောင်းနေပြန်နေမလို့တော့ဒီကောင်းရှိတာဩဒီပါဒါတော့မရပါ150ဆောက်ရဟမ်150ဆောက်မယ်ဟုတ်တော့တော့အပါရဲတော့ပါပါဘူးညာစုံရစွမဖြစ်စုံစွစုံဟုတ်တယ်တစ်ဖက်တစ်ဝင်းလာရတဝင်းမလောက်ဒီဟာလေးလာမီလာလေးက350ဆောက်ဝယ်ပါရမယ်လေးလေးဒါလေးကကဲဦးနော်350မှာ50ဆောက်ဝယ်ရစာဝယ်မှရမှာတယ်ဘဝထားနေ350စာဝယ်မှရမယ်တဲ့မဒီတပွင့်လေးပဲလာတာမဒီတပွင့်လေးကနည်းနည်းလို့တယ်စုံလေးကစွစုံပဲဖြစ်မှာမအဲ့လိုဖြစ်လို့လीနော်35တိတ်ဘယ်လိုလဲအဲ့လောက်ကိုကြိုက်တာ50ဝယ်လို့မရဘူးဒါလေးကြရင်35ယူနော်ဟုတ်လက်စွပ်အနီလေးပြပေးမယ်နော်လာလေးချိုင်း2.35သိန်းယူပါရှင်ဒါပေမဲ့ကျွန်တော်တို့မျက်နာတစ်ဖက်ချားသွားရင်စုံပဲလीနော်လုံးဝစွစုံရင်တော့မရအောင်မျက်နာလေးချားလေးကနေချားသွားတော့စုံဒီလိုထက်တာတော့ကြာတော့ဟုတ်ဟုတ်လေးမေးပေးနေရနော်ဒါဆိုအဲ့ဒါပါတော့ပြောနီလာယူ35ယူရဟုတ်မထာနယ်ဂျေဇုကလီဦးစွနိုင်အားရင်စစ်ထားလို့တော့မနာလဲပေးပါအောင်ရှင်လက်စွပ်အနီလေးပြပေးမယ်မဒါလေးဘယ်လောက်လဲ50ရအောင်ဟမ်ဖိတ်တယ်လေးကတော်တော်ထွေးလို့မပွာလို့ပါချိုးလိုက်မယ်နော်မအဲ့လောက်ပဲချိန်လို့ဒါလေးအရင်ကွာလို့တယ်နော်လီလီဦးစွနိုင်ချိုးလိုက်မယ်မထာနယ်ကျွန်တော်50အောက်မှာပဲမြင်လို့လीနော်ကွာလို့ပါတဲ့ဒါလေးဘယ်လောက်ထိဝင်လို့မရဘူးတပွင့်မရဘူးဟုတ်အဲ့ဒါဒါလေးကကြော်လိုက်ပါပြီရှင်အရင်ကွာလို့ပါတဲ့
ချစ်တော်လေးတို့ရေမတိခိုင်စော်ဒါလေးကဘယ်လောက်ရောင်းမှာ390ရောင်းနဲ့စစ်လို့မရတော့ဘူးဘာအများကြီးမပြောဘူးဟုတ်ကျော်လိုက်ပြီလေးလေးတားရတော်တော်လေးကြီးရယ်ကွယ်မကြိုက်ဘူးမမညီမလေးတော့တိတ်မကြိုက်ဘူးရွှေဖြူပလက်တီနမ်မွေပဲလားရွှေပဲနော်ဟုတ်တယ်မိကီကလာမတူဟုတ်တယ်ကလာမတူလေနော်ဘာလို့ဟုတ်တာကလေးတိတ်ခုနဆက်သူချွတ်ချွတ်သွားတယ်နဲ့ပြင်ပြင်ဝင်လာဆိုစစ်တယ်ဗလားရမအမတခုမှလည်းမမေးပြီညီမလေးအေးတုံးရောက်ရောက်ရောက်အမတနဲ့ကြိုက်တယ်ဆိုလည်းစစ်ပေးမယ်လေနော်နီလာ40ဝယ်ပေးမယ်မေးပေးမယ်တော့မထားနိုင်ရင်မေးပေးမယ်တကယ်နဲ့90ပါရှင်90ပါဒါလေးဘယ်လောက်လဲမ90ရောက်ရလား90ရောက်မရဘူးချွန်ပါတယ်မဟာလေးလာတယ်ချွန်ပါတယ်ပြီးတော့ကောပွင့်ကလေးဖြစ်နေရတယ်သိမလားခဏတော့ပါနေမှာတချင်မှာနေဒါလေးယူထားလိုက်ဟေးဟေးပြလိုက်ပြရမယ်ဒါလေးဒါလားအပြပေးရမလဲဒါလေးဈေးဖောက်ပေးမယ်နော် TNE လေးကြိုက်တသိန်းခွဲပါရှင် TNE လေးကြိုက်တသိန်းခွဲ1800ရှိရနော်ဒီအနီဗရမအစားလေးပါတသိန်းခွဲပါရှင်ဒါလေးကြိုက်တသိန်းခွဲပါအစားလေးပါရှင် 1800 U15 တသိန်းခွဲပဲနော်ချစ်တော်လေးတို့ဟုတ်ဒါလေးကြိုက်တသိန်းခွဲပေါင်းရှားမလားမသိဘူးပိတ်တိုက်နေတာချစ်တော်လေးတို့1800ကိုတသိန်းခွဲကြိုက်ပြောပြီနော်အစားလေးတွေဗရမအစားလေးလာနော်ချစ်တော်လေးဒါလေးရွေးရမှာတော့အလားတွေကြည့်ပြီးမျက်စိမစွဲတော့ဒါမဲ့ဈေးကအရင်ကွာတယ်လေနော်ဟမ်ဘာမှမကြည့်ဘူးကွာအပြာထုတ်ပြရဲဟုတ်ပြပေးမယ်နော်မထာနေရင်ပြပေးပါမယ်ရှင်အပြာထုတ်လေးဒီအပြာထုတ်လေးကဘယ်လောက်လဲ50ပူစီရပိတ်ခွာပါဘာရဲ့ဘာလို့ဝယ်ပြီးပါမဝယ်ပြီးမှလေးတော့ခုနသိသေးတယ်မတအားခေါ်တယ်တော့ချွန်လေးတွေလည်းပါတယ်နှစ်သိန်းအောင်ရလားဘိုင်းနှစ်သိန်းအောင်ရလားနှစ်သိန်းအောင်ကြိုက်တယ်နှစ်သိန်းအောင်မကတ်ဝယ်ရတဲ့ကွယ်ဟုတ်လားလေတတိလာလေလာတတိကိုယူလိုက်မယ်အနီလေးရရှင်တော့လေကွယ်ဟုတ်ကျေးဇူးပါရှင်တတိကျေးဇူးပါဒါလေးတတိကိုကိုယ်ဝင်ဒီလားအလောက်ပဲကောင်းနေမမရောင်းဖို့ထုတ်လေဘာလဲ50ထက်ဆို50နဲ့5000လား50နဲ့1000လားဒီလိုသိစားလောက်လေစီးပင်းနေဆိုနော်မဟုတ်ဘူးလေ50အထက်ဆို50နဲ့1000လားအဲ့လိုသိချပေးလေဒီလောက်ထိဈေးကတ်နေတာ40ပြရတော့50အဝယ်ချိုက်ငါတော့ပုံမဝယ်ဘူးဘုမတတိရပြန်မာဒလီကဘယ်လောက်ရမလဲအဲ့35 35ဒါအား10ဝင်လာဘူးဘာလို့လုံး30တော့မဟုတ်ဘူးဟဲ့အဲ့မပြေတော့ခဏလေးတော့ကြတယ်ဒီချမီးလေးလိုက်မှတိုက်နေတာအလောက်ပဲကြိုက်တာလို့ရောင်းလိုက်ရွှေရွှေရှိရှိရောင်းပြီးပါလို့ဒါလေးရှင်းနေရမမေးဘူးလားမခဏမေးမှဆိုခဏလိုက်လို့ပါ1ပြောထားတာ3500ဒီလိုဆိုတော့တမီးတို့ရှင်းသိမ်းပေးတာလေးကလေ3300ဆိုဘာမှမလုံးနဲ့လေနော်ဟုတ်အရန်กว่าနေလို့လေနော်ဟိုမျက်နှာတော့လှတယ်လေလေးဒါမဲ့ဒီမီးထိုးလိုက်ကြအဆင်မပြေဘူးကြောက်လေးရလေမနုံမီမင်္ဂလာပါတာညီလေးဖြစ်နေလို့တော့မကైလို့နော်မာမေးမလို့လို့လည်းမေးလည်းမမေးကွာဇာလီယောဇာလီဝလာတော့အဲ့ဒီဈေးကြီးလိုက်မမီရောကျမအာဇာလီယောမာဈေးမမီလို့နော်
lo shi ni lo no mi ri mi han shi ni lo phone ni ma ji ni lo wa wo ya ma san a tin na se le wo ya ma di ma abi ma ta mi ri ni le ne ne li le a ji ji de ba to lo ma tai mi ta lo no ni wa chi se ti ma re a ni thau le ya mai me mama na se ya mo ya o le na se amo ya o e mama yi talia cha pin safaya li ni no bara mya pin safaya li ni ba shi tali di ka nga mu tong long li ni ba no nga mu li ni khana nga mu lo ne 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 ma no ba tin ba ma ta che che ji bi me no che do li he ke le che cha u ya la chi tong long me no na se amo ya o re tong long si no tong long si ba tong long si da le chai lu shin 9000 ma shin takalak ko 9000 ma no cha li chai yin 9000 ma shin takalak ko da le chai bi takalak ko 9000 ma shin na se ne ma ngak le la aur na se le ke le pe shi ya no cha li na se le ke le pa shin chai yin takalak ko 9000 ma tong long si su chin no pyo to ko yin 9000 chot chot bai cha me no che to li lo to ko yin 9000 chot chot bai cha me no yan la to li cha li sin bi pyo pi no ta u dyaw che si ai mingla ba shin na se le ke le ta cha ba pya bi ya ma le shin ha li le di silio acha acha na tai ke ta tai ta tai ta mo yo na tai ko lang lai bo na tai ko su be si cha mo chi nga ke la su ro ma taung si bo no ma taung si ong cha bo sai chu hu de ba mai a chi ri ya ma ni yo le si ma kai lo aro ma cha yo le chu pa lo ba shi rong spinning sei chun li ni no chao gao sei ni ma the ne ni sei a su ma lao chao gao sei cha si ya ta a kwa daw ma le no kin bi daw ni spinning sei chun li da li chai ta kelak ko 6000 ma yu no che do le yo ta kelak ko 6000 ma shin shi san di yo no nga long si ba shi nga long ma ta kelak ko 6000 ma shi 6000 so ta pwin 1000 law ba ja me se to le lu yi ta ke la de tu ya kwe di ti ti li so ta ke no tu ga ma 3000 law shi ta pwin 1000 ma ja me no myan ma ngwe che 1000 ma ja me ta pwin nga long 6 long so chi on yan la blin blin li ni no ta li li swae chu si tha light di ma ya yaung ne no 10 thing 15 thing no u si de ni no ta li chai ba ne ka la shi a pyan khaw sain no cha me pyan khaw sain no ma cha de ha ta li chai de ka la ko 6000 ma shi blin blin li di mu kaut da pawa spin ne li di ba no mu kaut da pawa spin ne li di ba shi ta li chai 6000 ma no de ka la pyan sain ya ba si ni pyan chi bi me เนี่ยอคูริเชียมาบาตะเงินได้ยောက်ล่ะก็เลยซวยมาทานวยตั้วมีปีนี่เนาะตั้วมีปีนี่แหละมาทานวยทาลิตะเกละก็ต้องเต็งซี้แหละเปียงซี้ลีละตอลิถ้าเป็นเกละเชียแหละกูเปลี่ยนฉิ่งไปแม่เนาะกูเกละฉิ่งแล้วไม่ตีอยู่จောက်ท้าแกมีปีอ่ะมาเนาะกูเองอยู่6000ซี้อ่ะကျပြလိုက်ကိုရင်မူကောက်တာလေးဆိုတည်ရဲ့တော့သွေးကတော့မနေဘူးရှိတာကိုယ်တကလက်6000ပါအဲ့လေစင်လဲစင်နေလေကလာစလေးပဲနဲ့100နဲ့3ကလက်3ကလက်တော့ချရမှာ
တရသုံးကလသုံးကလကပြောင်းကောင်းစိတ်လေးဂျာထားလို့မရအောင်ခြာရမှာနော်ကလတရ6000စီမှာ6သိန်းပေးကြပါမယ်ရှင်လူ익ခပဲရှိပါတယ်ရှင်ကျွန်တော်တို့အရာအဆိုဒီလို6သိန်းရဘူးလို့သထုတ်ဝင်မှာတော့ဒါမဲ့လေကစ္စတမာလေးအဆင်ပြေမှလေနော်ပြောင်းကောင်းစိတ်လေးချမှာနော်ကိုတော့ကလတရနဲ့3ကလလောက်ပြောင်းကောင်းစိတ်ချလိုက်ရပြီအကုန်လုံး spin နေပဲကျန်ခဲ့တော့6သိန်းပါရှင်လာတယ်တန်တန်လေးတွေအားလုံးကလာဆက်လေးနည်းနည်းလို့မှာကလာဆက်ပါလို့ရှိရင်1000ခွဲလောက်သွားပြီပြောင်းကောင်းစိတ်လေး3ကလလောက်ချရဆိုရပြီကိုယ်တရားနဲ့3ကလပါရှင်ကဲရှင်ပြောပေးပါအောင်ရှင်ကျွန်တော်ပြောင်းစိမ်းလေးတွေချပေးပါအဖဟိုရဲ့ပန်းတုပ်ကဲ့သွားရလားတရားနဲ့ဆက်ပြီးလည်းဒီဟာကဲ့သွားဒါလီယာဆက်နဲ့ကလပ်ပြောင်းစိမ်းလေးဆက်နဲ့ကလပ်ပါရှင်ရှုမဲအော်ကျေးဇူးများတင်ပါတယ်ရှင်ပြောပေးလိုက်အောင်ဟုတ်မီးပြီးမယ်တော့အာဘာရှောင်းကြည့်တာလေအကျိုးဆောင်ပါဆွဆွပြီးမှဂျူးယူဆိုပါတော့ဂျူးပဲဟိုမေးပေးမယ်နော်ဘွာပြောင်းကောင်းစိတ်ချမှာတော့3ကလပ်အဲအများရောက်ပါလားတဲ့တရားစိတ်ချွာ6000ကျေးတဲ့အဲပြောင်းကောင်းစိတ်3ကလပ်ချမှာရပါလားတဲ့အဲဒါလေးရဲ့တကယ်လို့ကို3000သိန်းစီတဲ့3ကလပ်ချမှာလည်းဈေးနည်းနည်းရှော့ပြီးမှတိုင်းတော့ဟုတ်ဟုတ်3ကလပ်ပြောင်းကောင်းစိတ်တော့မကြိုက်ဘူးပြောင်းကောင်းစိတ်တာပါလေပါပြန်အောင်စိတ်ကြိုက်တာဒါရောက်တော့ဒါရောက်ချစ်တယ်ဒါရောက်ချစ်တယ်ဒီမှာခိုးလေးရှင်းပြန်ပြန်မဟုတ်ပြန်တော့မှာအဲ့ဒီနေ့ကွာဆောက်တာဝယ်တဲ့သူလည်းမဟုတ်ကပဲတိရကွာကိုစီဘလောက်ပေါက်လဲဆိုတဲ့မှာဟုတ်ရတယ်မမလို့အလုပ်ပါစီရောင်းပေးလိုက်မယ်ဟုတ်အခုဒါလေးရောင်းပေးလိုက်မယ်တယ်နော်ဟုတ်6000ရပါတယ်တဖေး6000စီရောင်းပေးမယ်တယ်ရှင်ကျေးဇူးများတင်ပါတယ်ကဘီတုံးကလေးချပေးတော့မှာစီရောင်းပါမယ်။အဲအစိမ်းလေးတွေထုတ်ပေးလိုက်။ဒါမှမဟုတ်လည်းအကုန်ဆစ်လိုက်ပေးလိုက်တော့လေ။တုံးကလေးလေးနဲ့။အဲ့ဒါကျတော့ကိုကအချောင်းကြီးကြီးပြရမှာ။ဖက်ကရဆိုတော့နည်းနည်းလေးကွာ။တကယ်လို့ဒါနဲ့ကလည်းဘယ်လောက်ဆိုနေဟာလေးချ။ဒါလေးကမှတသိန်းစီ။ဒါလေးချရင် UN တသိန်းစီပါရှင်။ဘီဘီလေးမှာ။ကိုကဖတ်စီစီပါ။ပြောတာပဲမီးကြီးကြီးလိုက်ကိုလွန်နေစာကိုစီတစ်ချိန်မှာ။ဒါလေးချရင်12သိန်း။ဟဲ့အမကျွန်တော်ကျိုးလေးပြ။ဒီရင်ကျိုးလေးတွေအရင်လာတယ်။တမီးပြပေးမယ်။တမီး9000ပေးလိုက်တယ်ဒီလားအမအောင်ဆုံးလေးဟုတ်ဟိုင်းမာဂျီရင်းကြီးဟိုင်းမာရှင်အမအောင်ဆုံးချိုးလေးတွေတအားကိုလာတာဒီလားဂျီရင်းကိုမျောနေတာဟုတ်ဒါလေးက12ကလပ်3သိန်းစီးပါနော်12ကလပ်3သိန်းစီးပါရှင်ကောင်းပြီပြီးနေပါတယ်12သိန်းပါမဝင်လာအောင်ပစာလေးကသူတို့ဝင်လာမှပဲယူလိုက်မယ်လေကြားတယ်ရတယ်အနီဘိုးလေးကဟုတ်ဟုတ်အနီလေးကတိတ်လာတိုက်ပေးမယ်တမီးမလို့ရသေးဘူးနော်လာနေဟာဒီလေးအားလုံးကစီဖြစ်လာလားမြခုံဟုတ်ဘူးလားအေးမြခုံလေးကထူးဆန်းနေသလားစီထောက်ပါဩအမြိတ်ခွဲရအော်မြိတ်ခွဲလားဆက်နေသေးမသွားမေးပြီးနေတော့ချက်တော်လေးဒီလိုဒမီပြပေးမယ်လုံချောလေးကျေးဇူးပါညီမလေးလေးကျေးဇူးပါရှင်ဆောင်းရတာဆက်နေစုံရေးထည့်ရဟုတ်ဒီမှာတအားလာလာလေးပြပေးမယ်ဟွာလေးအမအောင်ဆုံးအလုံးလေးတွေဘလို့လာလဲကွာကြည်ကြည်တောက်တောက်လေးတွေတမီး9000စီပေးလိုက်တယ်မရအောင်လေ7000လာဟမ်တော့ဒီဟွာလေးချလာချမ်းတုံးကလေးပြည့်စုံနည်းနည်းပဲချဖို့လိုတယ်တလီယာစနေတိုင်းမှာဒီလာလေးကလည်း95စီစီမရအောင်ဆိုတော့ဒီနေ့ကျမနဲ့ဟမ်အချက်တော့ဘလောက်ပေးထားဟုတ်တယ်လိုင်းကကျသွားတာကြည့်ရင်တို့မီးချိန်လိုက်လို့လေမီးလာတော့မီးပြန်ချိန်ပေးလိုက်တော့နောက်နေ့ဆိုကခွာလေးနဲ့တတ်ထားရမယ်ဒါလေးမီးပေးလိုက်ချပြီးမှတသိန်းစီဒီလာလေးကျရင်တသိန်းစီယူတော့ချစ်တော်လေးတို့ချပေးရမှာရှင်နည်းနည်းလေးချပြီးမှတသိန်းစီတော့မှတသိန်းစီရတာမချလို့မရဘူးတနည်းပြပေးရ
ချမရလေမချမရအောင်လေတတိမအရင်ဒီလိုလာပါအရင်လိုလာတယ်ဘယ်နဲ့ကလေးလဲလာပါ16ကလောက်ပဲရှိရ16ပဲလာပါကလေးမိကီခဏချိန်ပေးမယ်နော်16ကလောက်အပွင့်ရော16ကလပ်40တပွဲကို16ကလပ်ကိုနည်းနည်းတော့ချရမှာချက်တသိန်းစီနော်ငါမှု3လုံးငါမှု3လုံးမမနေပြမိကလာပါရှင့်ကျေးဇူးတော်ကြီးကြီးပါရရှင်ကျမဆို35လောက်ပဲကြိုက်ပါတယ်140လိုက်ဝယ်လို့ဝယ်တာပါမထားနေဒီကဒါလေးသိန်း40လေးဝယ်ရင်းကိုမရောက်သေးလို့လေမမကြီးဆောင်ဘူးလေမထုတ်ဝယ်ရင်းမရောက်သေးပဲပြောဝယ်ရင်းကိုမရောက်သေးလို့လေမမထားနေစီစမြတ်တမရဲစီပီးတဲ့တော့ဒါလေးကမရအောင်လေတော့မဒါလေးကမရအောင်လေရှင်သိန်း40ဝယ်ရင်းကိုမရောက်သေးလို့လေမဒါလေးကတော့ကြော်လိုက်တော့မယ်တော့မထားနေဒါလေးလုံးဝ50အောက်ပဲမြင်လို့ပါတော့ဒါလေးကဆူမာတော်တော်တော်နီးဆက်သွားရင်နော်40အောင်ရောက်ကျေးဇူးပါမိကီဒါလီက16ကလပ်ဆိုကျွန်တော်3ကလပ်လောက်ဝယ်ချမယ်73သိန်း3သိန်းစီငါမှု3လုံးလေးနေတော့ဒါလေးက3သိန်းစီပါရှင်16ကလပ်3ကလပ်လောက်တော့ချပေးမယ်3ကလပ်လောက်ချပြီးတော့3သိန်းစီပါနော်တော်တော်လေးလာနော်ချက်တော်လေးတွေမထောင်းနဲ့အလောက်ပဲကောင်းတယ်ကျွန်တော်ဆို35သိန်းလောက်ပဲကြိုက်တာ40လောက်ရအောင်စားမယ်မဈေးရပြည့်ပြီးလိုက်တာလေသိန်း40အလောက်ပဲကောင်းတယ်နော်မထောင်းနဲ့အဲလိုက်တော့ပို့တိုက်ပေးပါတယ်100ဆိုလဲ100တန်နဲ့ဇုံလေးကလေလုံးဝညီညီလေးဆိုတိုက်ပေးတယ်80 80လဲတိုက်လို့ရတယ်ဒါပေမဲ့တပွင့်ကလည်းတိတ်မညီလို့လေဟုတ်ဘူးနော်ဟုတ်တယ်ဟုတ်တယ်မမနေ့တော့ကထုတ်ကလေးနည်းနည်းချပြီးမှလေမနေ့ကဒါပြလို့လားပြောင်းတော့ကိုယ်ရင်နေရတော့ကြားလိုက်ပြီအေးဒါလေးကကြားတယ်တသိန်းတသိန်းကြားလို့ညီမလေး73ကလပ်ပြီးပြီးလိုက်ပြီးပြီး73ကလပ်ဟုတ်တသိန်းပြီးတာလို့ဒီကလုံးကြီးရဆိုလေးပြီးမှတော့ရောင်းမရောင်းတော့မသိဘူးမနီးဖြူဒါလေးကလေညီမလေးက3ကလပ်ချမှာသူက3ကလပ်ချလို့မရဘူးတဲ့မ3ကလပ်ချလို့မရဘူးတဲ့အကုန်ဒုံးဆိုမေးပေးမယ်တဲ့မတကယ်လာပါလေဒုံးဆိုမေးပေးမယ်တဲ့မလှတယ်တော့ကြိုက်လေဝယ်တော့မကြိုက်လေဝယ်လို့ရတယ်မတသိန်းကဒုံးဒုံးတသိန်းစီးပါ16သိန်းပဲကြမှာ16ကလပ်လက်ထဲမှာပိုလာတယ်မဟွာလေဖန်နဲ့ဟွာလေအလဲကျွေးပကံလေးနဲ့ဆိုလေအလင်းပြန်နေရဖြူလေးနဲ့ဆိုစင်မယ်ဒါအရင်မှန်ပဲနည်းနည်းလေးတော့စိန်ပက်ရည်ဖြစ်တယ်နည်းနည်းလေးတော့အရင်ကြည့်ရတော့မဒုံးဆိုပြန်မေးကြည့်ပြီးမယ်တဲ့ဒုံးပေးထားလို့တယ်မတသိန်းစီရလေလုံးချိုးလေးပြပေးမယ်ဒီရင်လုံးချိုးလေးဒီမှာဟွာခေါ်ချိုးလေးဒီရင်တအားလာတော့လေဟာနည်းနည်းတော့လေတအားမကန်တော့လေမမရှိတော့လို့ပြန်လာဆိုအပြင်မှာမမဲဘူးမမအပြင်မှာကျတော့မမဲဦးမမမဲဦးမဒီလောက်ထိရောအေးဒီလောက်ပဲမတော့ဘာလို့ဒီနှစ်ခွထားရလဲတာယူပြီးဟုတ်တရားလေးလေးကြည့်လိုက်တဲ့သိန်းစီဟုတ်တဲ့သိန်းစီမေးပေးမယ်နော်ဟုတ်မမထားနေဒါလေးရလေးဟောမမနေဖြူစစ်ထားလို့နော်မမထားရေးတီရိန်ဒီမှာဒီရင်ဒါလေးတွေကော်ချိုးလေးတွေနော်ချိုးလေးတွေအရမ်းလာဒီရင်တော့ပွင့်တော့ပွင့်လေးတွေဒီထုတ်လေးတော့တော်တော်လေးအားပေးရှင်တမိ9000ထိလိုက်ပေးလိုက်တယ်မရအောင်သူကជីជីတောက်တောက်လေးတွေမလို့နေနော်တကလောက်ကို8000ဆိုသူပြန်မေးပေးမယ်တမိ9000ထိတောင်လိုက်ပေးမရအောင်ဘာပြောတာဘာမှမပြောရလဲနေမျိုးကျွန်တော်ပွင့်ထားခဲ့လဲမလို့စီရဘလောက်လဲဒီအပြာမသေးဘူးမသေးဘူးဒီရင်ကတကလောက်20တကလောက်30အသေးဆုံးပဲ20 30အသေးဆုံးပဲချစ်ချီလေးကျိုးလေးတွေလည်းရမ်းလာတယ်ပနင်းပလင်းလေးပဲဒီလိုမျိုးလေးဆိုစိတ်တော်မတွင်းမိဘူးရောင်း900တပည့်အသေးဆုံးလေးချိန်ပြီး900ဘယ်လောက်ရောင်းဖို့လဲတကလနဲ့35 35ပါရှင်အသေးဆုံးလေးက35နော်တသေးလေးတပွင့်ဟာလေ
းချိန်ပြီးလိုက်တာတစ်ကလက်နဲ့35ပါရှင်အထွားဆုံးလေးချိန်ပြီးပါမယ်လေးကလက်နဲ့35ရှိရအထွားလေးက4ကလက်35တစ်ကလက်ကနေ4ကလက်ထိပါပါတယ်ရှင်တစ်ကလက်ကနေ4ကလက်ထိပါပါတယ်ဒါလေးကျရင်8000ပါနော်ပြန်မေးပေးမယ်ဆိုလို့ရမရတော့39000ထိလိုက်လိုက်တယ်ကြိုက်လို့ကြည့်ကြည့်လေးမို့လို့အခုဆိုပဲမှတော့ဝယ်ရမယ်ဒီလိုချစ်ချစ်လေးချွေးတမျိုးလားလေးအစီအမြင်ပြောပြီနော်အဲ့တမိဖယ်ထားတယ်ချိုးပြက်တာဖယ်မှန်ဒီချိုးမပါတာလေးတွေကဖယ်မှန်နဲ့ခဏကတပွင့်တော့တွေ့တယ်တပွင့်မဲ့တွေ့ရချစ်ချစ်လေးလေးချိုးမပါတာလေးကတမိဖယ်ပေးမှတယ်ချိုးမပါတာတော့ဖယ်မှရှင်ပါလေချိုးလေးတွေကအများစုပါတယ်ဖယ်ရင်တော့မတလုံးနှလုံးပဲဖယ်ရမှာတမိတပွင့်တော့တွေ့လိုက်တယ်တေးတေးကြည်ကြည်လေးလေးဟုတ်တပွင့်မဲ့တွေ့ရတော့ကျွန်တော်အဲ့ဒီကတလုံးနှလုံးပြောကိုလဲဆွဲကုန်ပြီတလုံးနှလုံးခါလဲပါပါဦးခင်ဗျဟုတ်တယ်ဒီတလုံးလေးပဲတွေ့လိုက်တာပါတယ်ချိုးမပါလားလေအဲ့တလုံးပဲတွေ့တော့တော့ပါတယ်မှာဒီမှာစီစီပြန်ဟုတ်ပြီမှန်ဒီမှာလေးချိုးစီမင်းပြောပြီးတော့8000ဈေးကချိုးမပါတာဖယ်မယ်ဖယ်ပြီးပြင်ပြန်ဖယ်စီဟုတ်တယ်တမီးနဲ့ထိုးကြည့်မှပဲအမတူရင်ဖယ်ရတာလေးပဲတစ်လုံးပဲတွေ့သေးတယ်ချိုးမပါတာလေးအကုန်လုံးပါတယ်ပါတဲ့ဟာများတယ်နော်ဒီကပေးပါမယ်ရှင်စနေလာလိုက်တာမယ်ဘူးကောင်းတာဒီချလေးရွေးမရမှာဒီရင်ကျိုးပါတာမပါတာကြလေအဆိုသမီးဓာတ်ပုံကနေပဲပြန်ပြပေးမယ်လीတော့ဒီမှာကြတခြားကြောက်လေးတွေပြရအောင်ပါဆိုတော့ရွေးလို့အဆင်မပြေလို့နေတော့နည်းနည်းပဲရှိမှာကျိုးမပါတာလीနည်းနည်းလေးပဲရှိမှာဒါအကုန်လုံးလေးပါပါဒီဟာလေးဒီလာလေးကရောင်းပေးမယ်တဲ့မနီးဖြူရင်တကယ်တန်တယ်ဘာလို့ရတာမနီးဖြူဒီနီလာလေးတသိန်းစီရတော့မတော်တော်လေးလာကြောက်လေးရလေအခုကအလုံးစီးလေးတွေ6လုံး9လုံးတော့တသိန်းတသိန်းနဲ့တောင်းရောင်းနေတာဒါလေးတွေကတော်တော်လေးလာတယ်မနီးဖြူဒါလေးတသိန်းစီရပါတယ်ကျေးဇူးများကျေးမာမမထားနေနောက်တစ်ထုပ်စစ်ပေးမယ်နော်မမစကမန့်လေးဖြစ်သွားလို့ပါရှင်16ကလပ်နော်ဖြူချေးပေးလာ16ကလပ်ဟုတ်ကျေးဇူးပါမမကြီးကျေးဇူးပါရှင်အပွင့်ကြီး50ပွင့်နဲ့ညီမလေးအပွင့်ကြီးရောထည့်ပေးလိုက်ဟုတ်ကဲ့စစ်တယ်ရပါဘူးဒီကဒါပဲရင်ကြလိုက်ပါမဟုတ်ရဲ့နေလားလူမရှိနေဘူးတော်လေးထုတ်ပေးမှာအဲ့ဒီကထုတ်ပေးစလို့လေပြောကျွန်တော်ဓာမီပေးမှာဓာမီမပါဘူးလားပါဆိုတစ်ချက်ထုတ်ပေးလိုက်နော်အဲ့ဒီကအခုအားဆိုကြည့်ပေးလို့ဩမမထားနေရအောင်ဆုံးလုံးကျော်လေးကိုပြောရလားမမရအောင်ဆုံးလုံးကျော်လေးကိုပြောတာလားဟုတ်ရအောင်ဆုံးလုံးကျော်လေးရလीမမကျောင်းလေးလေးဟုတ်ပါဘူးဗျာရှာလာ30မိနစ်လောက်လောက်နေပြီအောင်
Lise.